you might already know about quantum physics. Good night, light and the red balloon. Good night, bears. Good night, chairs. ကွန်တမ်ယူဝဗီရာသိပ္ပံပညာရှင်ခရစ်စ်ဖယ်ရီဟာသူ့ရဲ့သိပ္ပံပညာအပေါ်ယူသူမှုကိုလက်ဆက်သင့်လင်းနေပေးသက်စီကိုပို့ပေးနိုင်အောင်ကြိုးစားနေပါတယ်။ယူဝဗီရာပညာရှင်ကနေစာရေးဆရာဖြစ်လာခဲ့တဲ့သူဟာကလေးစာပေလောကရဲ့လစ်လပ်နေတဲ့ Black Hole ကိုအသိပညာနဲ့ဖြည့်ပေးခြင်းပါတယ်။ Good night, amateur. Hey, why don't you take it back? You can sit down, you can hold on to that.ဆောင်းဆိုင်ဒီဇိုင်းမှာကျွန်တော်ကလေးတွေအတွက်ဆောင်းသွားကြည့်တော့သိပ္ပံပညာကဏ္ဍမှာကလေးတွေဖြစ်ဖို့ဇောင်းတွေမရှိတာဒီထားမိခဲ့ပါလေသူရေးထားတဲ့စာအုပ်ချိန်မှာမွေးကင်းစာကလေးကစလို့စနစ်သားချီသဘောပေါက်မှတ်သားနိုင်တဲ့သိပ္ပံပညာဆိုင်ရာအတွေးခေါ်တွေနဲ့ကိရိယာတွေအကြောင်းအသားပေးဖော်ပြထားပါတယ် At any point in time going to be closer to a piece of technology than they are going to be ဒီနေ့ခေတ်ကပဲချိန်မှာပဲဖြစ်ဖြစ်ကလေးတွေဟာပုံမှန်တွေကတလေးဆန်တွေတာမန်အကြောင်းအရာတွေထက်နိပညာတစ်ခုနဲ့ပုံမနှိစက်ဖို့လာလာရှိပါတယ်ခရစ်စတင်ပရက်စတန်ဟာကလေးရဲ့အစောပိုင်းပညာရေးမှာသိပ္ပံပညာရဲ့ခန်းကဏ္ဍကိုလေ့လာသုံးသပ်နေသူဖြစ်ပါတယ်သူမအတွက်ကတော့ကလေးတွေကိုငယ်စဉ်တည်းကသိပ္ပံပညာနဲ့ရင်းနှီးမှုရှိနေစေချင်တာနဲ့အနာဂတ်ရဲ့ဩစတြေးလျသိပ္ပံပညာရှင်လောင်းတွေကိုလေ့ကျင့်မွေးထုတ်ပေးနိုင်မယ်လို့ဆိုပါတယ်I certainly agree that we need to. ကျွန်တော်တို့ကလေးတွေကကလေးတွေအနေနဲ့ပဲရှိနေသင့်တယ်ဆိုတာကျွန်မတေချာဖို့လက်ခံပါတယ်။ဒါပေမဲ့ကလေးတွေကလှဉ်နှံဓာတ်တဲ့ဘောမျိုးပဲတွေးတဲ့မြင်တတ်ကြတယ်ဆိုတာကျွန်မတို့အနေနဲ့နားလည်ထားရမှာပါ။ကျွန်မတို့လူအတိုင်းဝိုင်းမှာရှိသမျှအရာအလုံးနဲ့သူတို့ကိုရင်းနှီးနေစေသင့်ပါတယ်။